အားလုံးပဲမင်္ဂလာပါခင်ဗျာဆိုင်ကုန်မြန်မာ Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်ကကိုကဲ Gmail မှာပေါ့နော် Gmail မှာကိုယ့်ရဲ့ account ထဲကိုဘယ်သူတွေဝင်သုံးနေလဲဘယ်လိုတွေ log out လုပ်လိုက်မလဲ sign out လုပ်လိုက်မလဲဆိုတာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုတွေကတူပါတယ်ကျွန်တော်ကတူနဲ့လူရင်းကိုပဲပြောပြပေးသွားတာပဲဖြစ်ပါတယ်ဗီဒီယိုရှိရင်လူချင်းမင်းတို့ပတ်စံတွေ MP တွေကုန်ပါဆိုလိုပါနော်ဟုတ်ကဲ့ဒါဆိုရင်ခုလို Gmail တွေကိုဖုန်းတိုင်းမှာအလွယ်တကူအကောက်အများကြီးတွေဖွင့်လို့ရနေတဲ့အချိန်မှာဒီလိုမျိုးကိုဖုန်းထဲကိုမလုံခြုံဘူးဝင်ပြီးတော့ဝင်နေတဲ့ password တည်တယ်ဝင်နေတယ်ဆိုလို့ရှိရင်အလွယ်တကူ sign out လုပ်လို့ရတဲ့နည်းလေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အဲဆိုရင်ဒီထဲကိုဝင်လိုက်ပါမယ်နော်ဝင်လိုက်မယ်ဝင်ပြီးသွားရင်ဒီမှာ Google account ဆိုတဲ့ထဲကိုဝင်လိုက်မယ်Google account ထဲကိုဝင်ပြီးရင်ခဏစောင့်ပေးပါဟုတ်ကဲ့တစ်ပတ်မှာတစ်ပတ်လေးဒီ button ပေါ့နော်ဒီမှာနည်းနည်းလေးဆွဲလိုက်မယ်ဒီမှာ security ဆိုတာရှိတယ်အကောင့်တစ်ချက်နှိပ်ပေးပါအကောင့်တစ်ချက်နှိပ်ပြီးရင်အပေါ်ကိုဆွဲတင်လိုက်မယ်အပေါ်ကိုဆွဲတင်လိုက်တဲ့အခါမှာဒီမှာပါနော် your device ဆိုပြီးတော့ပေါ်ပါတယ် your device မှာကိုကကျွန်တော်ဖုန်းတစ်လုံးနဲ့ပဲသုံးထားတာဖြစ်ပါတယ်တကယ်လို့တခြားဖုန်းတွေကဝင်လာမယ်ဆိုရင်ဒီအောက်မှာလည်းပေါ်နေမှာဖြစ်ပါတယ်အဲဒီပေါ်နေတဲ့ဟာကိုပိတ်နေပြီးတော့sign out လုပ်ပေးရုံပါပဲခင်ဗျာဟုတ်ကဲ့ခုလေးကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုပေးကြတဲ့အတွက်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲ PND ရဲ့ပေါင်းမှာကင်းဝေးကြပါစေခင်ဗျာ